အလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဆိုတော့အခုဒီပြီးခဲ့တဲ့စနေနေ့တုန်းက Liverpool ကဘုံးမောက်ကိုရှုံးသွားတဲ့အချိန်မှာ Liverpool ဘောကိုနည်းနည်းလေးတော့တန်တရားတွေပြန်ဝင်လာတယ်ဗျာကျွန်တော်တို့ငါးပွဲဆက်တိုက် Premier League မှာရလက်ကောင်းနဲ့၄ပွဲ9တပွဲတည်ကြတဲ့ Clean Sheet ပြပြီးတော့ခြေစွမ်းပြတဲ့ Liverpool ကအခုဘုံးမောက်ကိုမထင်မှတ်ပဲရှုံးတဲ့အချိန်မှာ Liverpool ဘောကိုဒူလောတွေပြန်ဖြစ်လာသလိုChampions League ဝင်ခွင့်အတွက်ပါသူနည်းနည်းလေးတော့ pressure ပြန်ဖြစ်သွားတယ်။ဆိုတော့ Klopp အသင်းကအခု Newcastle ကိုနိုင်နဲ့ Everton ကိုနိုင်နဲ့တစ်ချိန်တည်းမှာပဲဒီ Crystal Palace ကိုတည်ကြပေမဲ့ Manchester United ကိုနိုင်ပြီးတော့တူတရားဖြစ်သူတို့စုပေါင်း9ပွဲပေါ့လေ Wolves ပွဲအပါအဝင်9ပွဲနိုင်9ပွဲမှာ4ပွဲနိုင်ပြီးတော့ clean sheet ရတယ်။ဒါပေမဲ့အခုဘုံးမောက်ကိုရှုံးသွားပြီးတဲ့အချိန်မှာ Jurgen Klopp တို့ခရီးချမ်းကစပြီးတော့ထပ်ပြီးတော့စမ်းသပ်ခံရတယ်။ဘာကြောင့်လဲဆိုတော့လီဗာပူးအသင်းဟာလာမယ့်ပွဲစဉ်၄ပွဲမှာသူ့ရဲ့ချန်ပီယံလိဝင်ခွင့်ကိုအဓိကအဆုံးဖြတ်ပြီးမှပွဲစဉ်တွေဖြစ်ပြီလို့ပြောလာတယ်။ပြီးခဲ့တဲ့တစ်ပတ်တည်းကဘုံမောက်နဲ့မကန်ခင်တည်းကဂျီမီကာရီကပြောတယ်။လီဗာပူးရဲ့အဓိကအဆုံးဖြတ်ခံမယ့်ပွဲကဒီတစ်ပတ်ဖြစ်တယ်။အဲ့ဒီတစ်ပတ်ကဘာလဲဆိုဘုံမောက်နဲ့ပွဲရစတာ။သူပြောတော့မှရှိသေးတယ်ပထမပွဲကိုသူတို့ရှုံးသွားတဲ့အချိန်မှာဂျာယက်မှာ5ဂိုး2ဂိုးနဲ့ရှုံးပြီးတော့3ဂိုးကွာနေတဲ့ရယ်မက်ဒရစ်အသင်းကိုစန်တီယာဂိုဘာနဘဲမှာအဝေးကွင်းသွားခံရမယ်။ပြီးတာနဲ့မဟာပြိုင်ပတ်မန်ချက်စတာစီးတီးကိုစနေနေ့12နာရီခွဲမြန်မာနိုင်ငံမှာဆိုရင်ည9နာရီပေါ့အစောဆုံးပွဲမှာစီးတီးကိုအက်တီဟက်ကွင်းကိုတွားခံရမယ်ပြီးတာနဲ့ရှစ်တပတ်မှာမန်ချက်စတာဟိုလီဗာပူးတင်းကချက်စီတင်းကိုစတန်ဖို့ဘရစ်မှာအဝေးကွင်းထပ်တွားခံရပြီးတော့အာစနယ်တင်းကိုပြီးတာနဲ့အင်ကွင်းအန်ဖီမှာခံရမယ်ဆိုတော့သူတို့ကအဝေးကွင်း3ပွဲပေါ့လေအဝေးအိမ်ဒီ3ပွဲကိုလီဗာပူးခံရမယ်ဆိုတော့Real Madrid away အမှန်တမ်းပြောရင်သင်္ချာနီးယားတွက်ရင် Liverpool တွက်ရမျောလင်းချက်ဆိုတာရှိပေမဲ့တကယ်တော့မလွှဲတော့ဘူးဆိုတော့ Madrid away ကိုခဏဖယ်ထားလိုက်ရင် Champions League ဝင်ခွင့်အတွက်ပဲကျွန်တော်ကြည့်မယ်ဗျာ Liverpool အနေနဲ့ Champions လာမယ့်3ပွဲမှာသူအနည်းဆုံး6မှတ်ယူကိုယူရမယ်သူ6မှတ်မယူနိုင်ရင် Liverpool အနေနဲ့ဒီရသည်မှာ Champions League ဝင်ခွင့်နည်းသွားပြီဘာကြောင့်လဲဆိုတော့အခုကျွန်တော်အမှတ်ပေးစရာကိုကြည့်လိုက်ဗျာလက်ရှိအမှတ်ပေးစရာမှာ Liverpool အသင်းကအပေါ်ကအသင်းအနေနဲ့အမှတ်ကွာနေဆိုတော့သူတို့အမှတ်ကွာနေတဲ့အချိန်မှာအခုလက်ရှိလီဗာပူးကအခုအဆင့်6မှာ42မှတ်ကို Tottenham Hotspur ကတပွဲပူကစားထားပေမဲ့သူတို့တွေ6မှတ်ကွာတယ်။ Manchester United ကသူတို့တွေ10မှတ်ကွာတယ်။သူတို့ကပွဲတူပေါ့လေ။ဆိုတော့10မှတ်နဲ့6မှတ်ကွာတဲ့အချိန်မှာလက်ကျန်ပွဲကစုစုပေါင်းမှဒီလီဗာပူးတို့ဆိုရင်12ပွဲပဲကျန်။အဲ့12ပွဲမှာသူ2ပွဲ3ပွဲရှုံးလို့မရတော့။ရှုံးတာနဲ့ပူပြတ်သွားမှာ။အဲ့ဒါကလီဗာပူးတို့အတကယ် pressure ဒီကြားထဲမှာ Newcastle ကပြိုင်ဘက်အသင်းတွေထွက်ကိုပွဲရောထားတယ်။ Spurs တို့2ပွဲရောLiverpool တက်တပွဲရော Manchester United တက်တပွဲရောပဲသူတို့44မှတ်ရတယ်ဆိုတော့ Liverpool နည်းနည်းကန်ကောင်းတာက Newcastle ကွင်းမှာ United နဲ့ Tottenham Hotspur တွားကန်ရမှာနောက် Tottenham Hotspur ကွင်းမှာ Manchester United ကန်ရမယ်ဆိုတဲ့အချက်က Liverpool အတွက်အနည်းငယ်တော့ဒီအခွင့်အရေးရှိတယ်ဒါပေမဲ့ Jurgen Klopp အတွက်အခုဒီ၄ပွဲမှာ Real Madrid ရဲ့ Champions League ပွဲကိုဖယ်ထားလိုက်ဆိုရင် Chelsea Manchester City away City ကလည်းလုံးဝအမားမကန်တကယ်လို့သူတစ်ချက်မလို့တီးကြတာနဲ့သူတို့အနေနဲ့ title race မှာ arsenal ကိုခုနှစ်မှတ်ကွာသွားရင်ပြန်လိုက်ဖို့မလွယ်တော့ဘူးအဲ့ပွဲကလည်းတကယ်ခက်တယ်ဆိုတော့ကျွန်တော်နောက်ဆုံးကြည့်ထားတဲ့အချိန်တွေက liverpool နဲ့ manchester city ဟာဒီဘက် recently ကံမြပွဲတွေအကုန်လုံးကတီးတွေကြီးပဲပြီးခဲ့တဲ့ရာသီနှစ်ကြော့ကံနဲ့တူတီးကြတယ်ဟိုပြီးတော့ဒီသူတို့ fa cup မှာသူတို့ပြန်တွေ့ရဲ liverpool နိုင်သွားတယ်တခါ community တိုင်းမှာ liverpool နိုင်နေ jurgen klopp ကိုပထမအကြော့တုန်းကလည်း liverpool ပဲနိုင်ထားတယ်ပက်ဂွာဒီယိုလာနိုင်တာဆိုတော့ကလော့ကဒီ recently မှာတော့ Liverpool ကမန်စီးတီးကိုရလအဖြစ်အနည်းငယ် slightly အဟက်ဖြစ်ပါထားတယ်ဒါပေမဲ့ Etihad ကွင်းမှာတော့အဲ့ဒါမှမဟုတ် Liverpool ကEtihad ကွင်းမှာဂိုးပြတ်ရှုံးတာကျွန်တော်မှတ်မှတ်ရရ COVID ကာလတုန်းကဒီ Liverpool က Manchester City ကိုသူတို့ Champion ဖြစ်ပြီးတဲ့အချိန်မှာဂိုးပြတ်ရှုံးတယ်နောက်ပိုင်းမှာသူတို့ကတည်ရီများတယ်ဆိုတော့အဲ့ပွဲက Liverpool အတွက် tricky ပွဲဖြစ်တယ်လို့ Manchester City အတွက်လည်းတကယ် tricky ပွဲဖြစ်တယ် Liverpool ကတမတ်လောက်တော့မျောဖို့ကြိုးစားမယ်သူတို့နိုင်သွားဖို့တော့ခက်တယ်ဗျာ City ရဲ့အတီးရဲ့ကွင်းမှာဆိုတော့ Chelsea ကတော့အခုလက်ရှိ form ရ Chelsea 3ပွဲဆက်ပြန်နိုင်ထားမှန်ပေမဲ့ Liverpool သာအသင်းကြီးချင်းတွေ့တဲ့ခြေစွမ်းအရာဆိုရင် Liverpool က Chelsea ကိုအနိုင်ယူနိုင်တဲ့အခြေအနေမျိုးတိမျောလို့ရတယ်ဒါပေမဲ့ခက်တာကသူတို့နှစ်သင်းရဲ့ချင်းမငြိမ်တာ up and down တွေဖြစ်နေတာ Liverpool ကပွဲကြီးတွေမှာကောင်းလိုက်ပွဲသေးတွေကျသွားလိုက် Liverpool ရဲ့ဒီရသည်ပွဲကြီးတွေကိုကြည်များ Manchester United ကိုနိုင်တယ် Spurs ကိုနိုင်တယ် Man City ကိုနိုင်တယ်သူတို့ Arsenal ကိုပဲရှုံးတာ Chelsea ကိုတည်ကြဒါသူတို့အဲ့တုန်းကတော့ Chelsea ကပူကောင်းခဲ့တယ်ဒီ Anfield ကမှာဆိုတော့ပြန်ကြည့်လို့ရှိရင်ဒါပေမဲ့တခုရှိတာက Liverpool ကလည်း Chelsea နဲ့ဆိုမနိုင်ဘူးပြတည်ရည်ကြီးပဲပြီးခဲ့တဲ့နှစ်နှစ်ကန်တာလည်းတည်ရည် FA Cup EFL Cup ကန်တာလည်းတည်ရည်ကြီးပဲ
ထမကြိုတော့ကလည်းအန်ဖီမှာတည်ကြတော့ဒီဘွဲကလည်းလီဗာပူးကတာတယ်ဆိုတာပဲရှိတာပါကလော့ကြောင့်တာတယ်လို့ပဲပြောရတာဒါပေမဲ့လီဗာပူးအတွက် guarantee မဟုတ်ဘူးပြီးတော့ Arsenal အသင်းအိမ်ကွက်မှာ Arsenal ကိုသူတို့အမြဲတမ်းအသာစီးကြတယ်ဒါပေမဲ့လက်ရှိ Arsenal ရဲ့ခြေစွမ်းကြောင့်လေလီဗာပူးက၃ပွဲသလုံးကိုလည်းတည်ကြနိုင်လေ၃ပွဲသလုံးနိုင်ဖို့တော့မလွယ်ပေမဲ့၂ပွဲနိုင်ဖို့လည်းသူတို့တော်တော်ကံရမယ်ဆိုတော့အခုလက်ရှိမှာ Arsenal ကလည်းအမားမခံဘူးChelsea ကလည်း Champions League ဝင်ဝင်မှုတ်ရင်တော့မှအနည်းဆုံးတော့ Europa League လောက်ဝင်ဖို့နဲ့ Manchester City က Premier League race တွေလုံးဝအမားခံလို့မရဘူး။ဆိုတော့ Liverpool နဲ့ Klopp အနေနဲ့ Real Madrid အဝေးပွဲ Real Madrid ရဲ့အဝေးကွင်းပွဲပေါ့လေ။ Real Madrid ရဲ့အဝေးကွင်းပွဲရဲ့ပြီးတော့မှ Manchester City ပွဲရဲ့ Chelsea ပွဲရဲ့ Arsenal ပွဲရဲ့အဲ့ပွဲမှာအထူးသဖြင့် Real Madrid ပွဲကိုဖန်လိုက်ရင်ဒီ၃ပွဲမှာဒီ Klopp အတင်ဘယ်နှမှတ်ရမလဲ။ Manchester City ရဲ့ Etihad ကွင်းမာလီဗာပူးအနေနဲ့အသာမရတာကြားပြီလီဗာပူးကသွားနိုင်တာမရှိတလို့ပဲအခုနောက်ပိုင်းအတီးရဲ့ခွဲမှာနောက်ချယ်ဆီရဲ့စတန်ဖို့ဘရစ်ကတော့ဒါလီဗာပူးကအခုနောက်ပိုင်းမှာလီဗာပူးတောက်လျှောက်နိုင်လာတယ်ချယ်ဆီစတန်ဖို့ဘရစ်မှာဒါပေမဲ့မနစ်ကတော့တည်ကြတော့လေမမရအဲဆာဒီယိုမာနေထုတ်ခံလို့နေပါဖြစ်ပြီးတော့အာဖရိကဖလားမကန်ကလေးမှာတည်ကြတယ်တူးတူးနဲ့တည်ကြခဲ့တယ်နောက်အာစနယ်ကိုသူတို့အမြဲတမ်းအသာစီးရတယ်နောက်အင်ကွင်းမှာကမ်းမယ်အဲ့သုံးပွဲကလီဗာပူးဘယ်နှမှတ်ရမယ်လို့ထင်နေရာဂန်ကလော့ရဲ့ချန်ပီယံလိအဆုံးဖြတ်ဝင်ကွင်းဟာဒီသုံးပွဲကိုအဆုံးဖြတ်ပေးမှလားလီဗာပူးအနေနဲ့ရောချန်ပီယံလိဝင်ခွင့်ရနိုင်မယ်လို့ယူထင်လားကိုမမဝင်ရမှချက်ပြကြပါလို့ယူထင်ပါတယ်ရီရောဘုံအောင်ရမြည်